်ဆင်ပြပေးမယ်ရှယ်ရင်ရိုမန်တီကစားတော့မကူဆော့အော်ဖ်အီဇီတာမှာရှိတဲ့ condition formatting အကြောင်းပဲဖြစ်ပါတယ်ဒီ home room တက်အောင်မှာရှိတဲ့ဒီ condition formatting အကြောင်းပဲဖြစ်ပါတယ် condition formatting ဆိုတဲ့ဟာကျွန်တော်တို့လုပ်ငန်းထဲမှာအလွန်ပဲအရင်အသုံးဝင်ပါတဲ့တော့အရင်ပဲသုံးဝင်ပါတယ် condition formatting ဆိုတဲ့ဟာစာတမ်းမှာရှိတဲ့ data flow တွေကိုမိမိတမန်ထားတဲ့အခြေအနေနေထားပုံမူတည်ပြီးတော့ပြောင်းလဲပေးခြင်းပဲဖြစ်ပါတယ်။ဥပမာပြောမယ်ဆိုရင် inverted ကိုလဲချတော့ one note တဲ့တမန်တော်တို့ schedule ဆွဲတဲ့အားလို့ schedule တမန်တော်တို့အဲ့ဒီအခြေအနေနေထားလေးမှာဆိုလို့ရှိရင် set မှာ automatically သူလိုလျောက်လို့ဆောင်ပေးတဲ့အချက်လေးလေးကိုဖော်ပြပေးတဲ့ method လေးပဲဖြစ်ပါတယ်။အဲ့ဒီ condition method အကြောင်းလေးကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။အလုံးအစုံကျွန်တော်ဟုံးတက်ကိုနေလဲပါ condition formatting ကိုနေလဲပါအဲ့ဒီမှာ highlighter မှာကျွန်တော် glitter dance ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် glitter dance ဆိုတဲ့ဟာနာပါတာပုံလေးလေးကိုသာမဖော်ပြပေးတဲ့အချိန်မှာဆိုလို့ရှိရင် glitter dance ကိုသူပြအောင်မှာဖြစ်ပါတယ် less than နာပါတာပုံလေးလေးကိုသာမတဲ့အချိန်မှာဆိုလို့ရှိရင် less than ကိုသူပြအောင်မှာဖြစ်ပါတယ် between နာပါတာပုံလေးလေးကိုသာမတဲ့ဆိုလို့ရှိရင်လည်း between ကိုသူပြအောင်မှာဖြစ်ပါတယ်equal to ကတော့နာပါတာပို့တို့ test တံပို့တွေကိုသတ်မှတ်တဲ့ချိန်မှာဆိုရှင် equal to ပဲဖြစ်ပါတယ်အဲပထမဆုံးကျွန်တော် glitter dance ကိုပြပြမှာဖြစ်ပါတယ်ကျွန်တော်ဘောကနာလေးကိုကျွန်တော်ရဲလဲပါပြီဒီဒီကနာလေးကိုကျွန်တော်ရက်လိုက်ပါပြီ။အဲဒီကနာလေးဒီမှာကျွန်တော်ဆက်လက်မှပြီးတော့ quotation maybe quotation formatting သူပြခြင်းနဲ့ဆက်လေးကိုခဏမှဆိုဆက်လက်မှရမှာဖြစ်ပါတယ်။ပြီးတော့ဆိုရှင် quotation home tab မှာ quotation formatting ကိုနှိမ့်လိုက်ပါ highlighter ကိုနှိမ့်ပါ glitter dance ကိုနှိမ့်လိုက်ပါ။ဒီ glitter dance မှာကျွန်တော် 1 to 11 ပေးထားပါတယ်။အဒီတမှာကျွန်တော်ကဘယ်လောက်ကနာတဲ့ကြီးတယ်ဆိုရှင်data map ပေါ့နော်ငါတက်ကြည့်ရဲဆိုရင်တော့အဒီမှာကျွန်တော်တို့လေကဒီမှာ green ရဲ့ highlight color လေးကိုချက်တဲ့ချက်နေတဲ့လိုမျိုးဒီတော့မှရွေးချယ်တော့သူပြလို့ရပါတယ်အဒီမှာ okay ကိုပြလိုက်ပါကျွန်တော်ကစက်တက်ကြည့်တဲ့ data flow လေးတွေကို highlight ချပါမယ်ဆိုတော့ဟာ copy ပြတဲ့အတွက်စက်တက်ကြည့်တဲ့ data flow လေးတွေကို9 8 9 17အဲ့ဒါလေးကိုလည်းချိန်ပြီးတော့ဖော်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကနော်ဆက်ထည့်လိုက်မှာဆိုရှင် condition formatting အရော formatting လေးက color ချက်တော့ကိုမြင်ရမှာဖြစ်ပါတယ်ကျွန်တော် 4 ရဲ့လိုက်မှာဆို condition formatting ပြောတာဖြစ်ပါတယ်အဲ့ဒါပြီးတော့ဆိုရှင် glitter ပြင်ပြီးတော့ကျွန်တော် less than ကိုထပ်ထားပြီးတော့ရှင်းပြပေးမှာဖြစ်ပါတယ် less less than than less than 1 2 condition formatting မိမိ formatting လုပ်ချင်တဲ့ဆက်လေးကိုပထမဆုံးဆက်လက်မှတ်လိုက်ပါကျွန်တော် all border line လေးထည့်ပေးလိုက်ပါမယ်ကျွန်တော်ပထမဆုံး formatting လုပ်ချင်တဲ့ဆက်လေးကိုဆက်လက်မှတ်လိုက်ပါ condition formatting ကိုနေလိုက်ပါ highlight blue တမကျွန်တော် less than နေလိုက်ပါမယ်less than က9တန်းငယ်တဲ့တန်ဖိုးလေးကို color လေးနဲ့ပေါ်ပြပေးပါလို့ပြောလိုက်ပါတယ်အဲဒါဆိုရင်ကျွန်တော်တို့9တန်းငယ်တဲ့တန်ဖိုးလေးကို10 3 4 highlight လေးနဲ့ချက်ပြီးတော့ပေါ်ပြပေးတော့ကိုမြင်ရမှာဖြစ်ပါတယ် B နေတဲ့ color လေးကိုဒီကမှာရွေးချယ်ပြီးတော့သူပြလို့ရပါတယ်ပြန်စုပ် okay ပေးလိုက်ပါနောက်တစ်ခုကတော့ကျွန်တော် date highlighter root မှာ between ဆိုတာနှစ်ခုကြပါပီတင်းစရာနာပါနဲ့ကိုချတာဖိုးလေးကိုဖော်ပြပေးခြင်းပဲဖြစ်ပါတယ်ကျွန်တော်ပီတင်းကိုရေးလဲပါပြီပီတင်းကဘယ်ကျွန်တော်3ကနေပြီးတော့3ကနေမဟုတ်5ကနေပြီးတော့ဒါဆက်ကြောက်ကိုဟာလိုက် color လေးထည့်ပါမယ်လို့ကျွန်တော်က condition formatting နဲ့ပြလိုက်ပါအဲ့ဒီမိမိက color ချင်တဲ့ဟာကိုဒီမှာရေးလိုက်ပါ okay ကိုနှိမ့်လိုက်ပါဒီမှာနှိမ့်တဲ့ color ရံလေးကိုရေးလိုက်ပါ condition formatting သူပြချင်တဲ့အပြင် okay ပြလိုက်ပါမိမိတမန်တာတဲ့တံပိုးလေးလေးကို
5 6 7 8 9 10 5 ကြောင့် ကို color လေး နဲ့ check ပြတာကို မြင်အောင် ဖြစ်ပါတယ် ဒီနေရာမှာ ကျွန်တော်က 6 ထည့်လိုက်ပါပြီ color လေး check လိုက်ပါပြီ 20 ထည့်လိုက်ပါပြီ color လေး မထည့်တော့ပါဘူး ကျွန်တော် 3 မျိုးကို ထည့်လိုက်ပါပြီ color လေး မချက်တော့ပါဘူး ကျွန်တော်က 5 ကနေ 10 ချက် ပြတဲ့အတွက် color လေး check ပြတာလို့ မြင်အောင် ဖြစ်ပါတယ် 2 ကို မထည့်တော့ပါဘူး 9 ထည့်လိုက်မယ် ဆိုလို့ရှိရင်တော့ color လေး check လိုက်တော့ မြင်အောင် ဖြစ်ပါတယ် နောက်တစ်ခုကတော့ highlight set rule တာမှာ equal to ကတော့ ကျွန်တော် number format တို့ test format တွေမှာ တို့ပြုမယ် ဆိုလို့ရှိရင် test တွင် number တို့ တာပို့ကို တို့ပြုမယ် ဆိုလို့ရှိရင် equal to နဲ့ တို့ပြုရမှာ ဖြစ်ပါတယ် equal to တာပို့က တူညီတဲ့ တာပို့လေးကို ဖော်ပြမယ် ဆိုလို့ရှိရင် equal to ကို တို့ပြုရမှာ ဖြစ်ပါတယ် equal to တာပို့ကို တို့ပြုရမှာ ဖြစ်ပါတယ် အဲ့ဒီမှာကျွန်တော်က number တာပို့ကို 1 2 ဒီဘက်က equal to ကဒီဘက်က number တာပို့လေးတွေပါ အဲ့ဒီမှာကျွန်တော်ဒီကောင်လေးကို select မှာလိုက်ပါပြီ ပြီးတော့ condition form နေကို နေလိုက်ပါ ပြီးတော့ highlight set rule ကိုနေလိုက်ပါ equal to ကိုနေလိုက်ပါ အဲ့ဒီ equal to မှာကျွန်တော်ကကိုညီချက်ကဏ္ဍလေးကို 6 နဲ့ညီမယ်ဆိုလို့ရှိရင်တော့ highlight လေးကို ထည့်လိုက်မှာ အဲ့ဒီ highlight လေးမှာကျွန်တော်တို့တွေကဒီ highlight လေးတွေကိုမကြိုက်ဘူးဆိုလို့ရှိရင် မိမိကိုယ်တိုင် highlight လေးကိုသာမန်လို့ရပါသေးတယ် အဲ့ဒီမှာ custom format ဆိုတဲ့ဟာယူလိုက်ပါ အဲ့ဒီ custom format ထဲမှာကျွန်တော်တို့တွေက face ဆိုမှာ မိမိထည့်ချင်တဲ့ face color လေးကိုယူလိုက်ပါ form မှာ မိမိလိုချင်တဲ့ font color လေးကိုယူလိုက်ပါ ပြီးတော့ဆိုလို့ရှိရင်တော့ face color ရဲ့ font color လေးရ face ရဲ့ font တွေ ကျွန်တော်တို့ကိုယူလိုက်ပါပြီ okay ပြလိုက်ပါ ဒါဆို okay ပြလိုက်ပါ မိမိက 6 နဲ့ညီတဲ့ tampo လေးကို color လေးနဲ့ ချက်ပြပါ ဆိုတော့ ကျွန်တော်က ထည့်လိုက်တဲ့ tampo တိုင်းဒီမှာ 6 တော့ tampo လေးကို color လေးနဲ့ ချက်လိုက်ပါပြီ ဒီမှာ 6 တော့ tampo လေးကို color လေးနဲ့ ချက်လိုက်ပါပြီ ချက်တဲ့ tampo လေးတွေ ထပ်မှာ ဆိုလို့ရှိရင်တော့ color လေးက ပြောင်းသွားမှာ ဖြစ်ပါတယ် နောက်တစ်ခုကတော့ equal နောက်တစ်ခု ဒီကောင်လေးရော ကျွန်တော် select မှာပြီးတော့ quotation formatting method ကို နောက်တစ်ခု ထပ်ထည့်ပါမယ် ဘာသာရှိပြီးသား tab တစ်ခုမှာ ကျွန်တော် test format လေးကို တစ်ခု ထပ်ထည့်ပေးမှာ ဖြစ်ပါတယ် ဒီ conditional format ကို မှတ်လိုက်ပါ highlight ကို နှိမ့်လိုက်ပါ equal to ကို နှိမ့်လိုက်ပါ အဲ့ဒီ equal to တမှာ ကျွန်တော် ဒီနေရာမှာ test format တစ်ခု ရေးပါမယ် အဲ့ဒီ test format pass pass ဆိုတဲ့ဟာ ရေးလိုက်ပါပြီ okay ကို ပြလိုက်ပါပြီ pass နဲ့ ညီမယ် ဆိုလို့ရှိရင်တော့ ကျွန်တော်တို့လေက custom color ထဲမှာ အရင် လေးတစ်ခု ရေးပါမယ် အဝရောင် face color လေးက အဝရောင် ပါ font color လေးက ဒီထက်မှာအနီရောင်လေးကိုယူလိုက်ပါမယ် okay ကိုပြလိုက်ပါမယ် formatting ဖြစ်နေတဲ့ cell လေးက ကျွန်တော်အနီရောင်လေးနဲ့ အဝရောင်လေးနဲ့ ဖော်ပြပေးတာကို မြင်ရမှာ ဖြစ်ပါတယ် ဒီနေရာမှာ ဆိုလို့ရှိရင်တော့ ကျွန်တော်တို့လေက pass pass ပါနဲ့ ဆက်လုပ်နေတယ် ဆိုလို့ရှိရင် ဒီမျိုး ဖော်ပြပေးတာ မြင်ရမှာ ဖြစ်ပါတယ် ကျွန်တော် pass pass ဒါဆိုရှင် 6 နဲ့ညီတဲ့ ကျွန်တော် ဒီနေရာမှာ condition formatting ကို နှစ်ခု သုံးလိုက်တာပါ ဒီမှာ ကို ထည့်လိုက်မှာဆို ပြောင်းသွားမှာ ဖြစ်ပါတယ် ဒီမှာ 60 ထည့်လိုက်မှာ ဆိုလို့ရှင်တော့ ပြန် ပြင်ပြပေါ်လာမှာ ဖြစ်ပါတယ် equal to မှာ date format sorry equal to မှာ number format နဲ့ test format တို့ကို တို့ပြုလို့ရပါတယ် နောက်တော့ condition formatting တကူကတော့ highlight set ဒါမှာ ကျွန်တော်တို့က test.conday ဆိုတဲ့ဟာလေးကို တို့ပြမှာ ဖြစ်ပါတယ် အဲ့ဒီ test.conday ကို တို့ပြရဲ ကျွန်တော် မှာဆိုရင် JAN 2021 January ဆိုတဲ့ဟာ ရေးလိုက်ပါမယ် ဒီ channel fy map a plus ဆိုတဲ့ editor မှာ ဒီ tester content လေးကိုကျွန်တော်ရှင်းပြပေးမှာ ဖြစ်ပါတယ် ဒါလေးကို ကျွန်တော်က select မှတ်လိုက်ပါပြီ အဲ့ဒီမှာ condition formatting ကို နှိမ့်လိုက်ပါပြီ highlight set မှာ tester content လေးကို နှိမ့်လိုက်ပါပြီ မိမိရဲ့ condition formatting တို့ပြု ထည့်ချင်တဲ့ set လေးကို select မှရမှာ ဖြစ်ပါတယ် select မှတက်ပြီးတော့ condition formatting မှာ ရေးရမှာ ဖြစ်ပါတယ် tester content မှာ ကျွန်တော်က j နဲ့ စတဲ့ စတလုံး လေးကိုကျွန်တော် color လေးနဲ့ ဖြည့်ပါမယ် ဆိုတော့ ထည့်လိုက်တဲ့ ဒီ မိမိ ထည့်ထားတဲ့ j နဲ့ စတဲ့ salon လေးကို ထည့်လိုက်ပါပြီ
နောက်တကူကယူနယ်ဆားတဲ့ဆာလုံလေးဆိုလို့ရှိရင်လည်းယူနယ်ပါတဲ့ဆာလုံလေးကိုထည့်လိုက်ပါပြီ။ဆာလုံတက်စတာကွန်လေးဆိုမိမိတွင်လိုက်တဲ့ဆာလုံဆက်ရမှာပေါင်နေတဲ့တန်ခိုးလေးကိုဖော်ပြပေးတဲ့ဟာဖြစ်ပါတယ်။ကျွန်တော် BER ပါဆိုထည့်လိုက်ပါပြီ။BER ပါနဲ့ပါရဲ့ဟိုဆက်လို့လေးဖော်ပြပေးတာဖြစ်ပါတယ်။ကျွန်တော် February MARCH Mars Mars မာနာနဲ့ပတ်သက်တဲ့အားလေးကိုဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်။ဒါဆိုရင်အမေမေကဖော်ပြချင်တဲ့တာဖိုလေးလေးကို Conditional Formatting ထဲမှာထည့်ပြီးတော့သူပြရမှာဖြစ်ပါတယ်။နောက်ထပ် comment တစ်ခုကျွန်တော် data မှာ Conditional Formatting ကိုထပ်ထည့်ပေးပါမယ်။ပထမတစ်ခုထည့်ထားတဲ့ဟာထဲမှာနောက်ထပ်ဒီ select ပေးထားတဲ့ဒီ square ထဲမှာ Conditional Formatting တစ်မျိုးနောက်ထပ်တစ်မျိုးထပ်ထည့်ပါမယ်။ Conditional Formatting နေ့လေးပါ highlight cell value နေပြီးတော့ test type ကိုထားနေလိုက်ပါ။ဒါဆိုရင်တော့အုပ်ထည့်လိုက်တဲ့ conditional formatting နှစ်ခုဖြစ်သွားပါပြီ။ mass September SEP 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 ရေးလိုက်ပါပြီ။ OK ပြလိုက်ပါပြီ။ဒါဆိုရင် conditional formatting နှစ်ခုထည့်လိုက်တဲ့ conditional formatting နှစ်ခုဝင်သွားတဲ့color နှစ်ခုနဲ့ပေါ်ပြပေးတာတော့ကိုမြင်ရမှာဖြစ်ပါတယ်။အဲဆိုရှင် SEB September ရေးလိုက်မှာဆိုပြီး Second Color လေးမြင်ရမှာဖြစ်ပါတယ်အမေရမရေးလိုက်မှာနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော် OCTO October ထပ်လိုက်ပါမယ်ဒါဆိုပြောသွားမှာဖြစ်ပါတယ်ဒါအခုရေးပြပြတဲ့ဟာ Tester Quantity လေးပဲဖြစ်ပါတယ် Data Quotation Format တကူကတော့ AD Occurrence ဖြစ်ပါတယ် D Occurrence နဲ့မှာyesterday today day tomorrow the last day last week this week next week last month this month အဲ့ဒါလေးတွေကကျွန်တော်ဒီမနေ့ဖြန်မှာဒီသင်ခန်းစာလေးကိုဒီ date occurrence နဲ့ day နဲ့ပတ်သက်ပြီးတော့ selection ပြပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်နောက်ပြီးတော့ကျွန်တော်အခုထပ်ထားတဲ့ဒီ date format ကိုပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်ဒီကောင်းလေးလေးကိုဆက်နှမလိုက်ပါမှားလိုက်ပြီးတော့ကျွန်တော်တို့ရဒီမှာ conditional formatting နဲ့ sorry ပါဒီ clear ထမှာကျွန်တော်တို့တွေက sorry ပါဒီ condition နဲ့ formatting ထမှာဒီ clear rule ကိုနေလိုက်ပါ clear rule rule for ဒီနေရာ condition နဲ့ clear rule for select cell ကိုရေးလိုက်ပါပထမဆုံးမိမိclear on the condition and formatting data other formatting data cell တွေကို clear လုပ်ချင်တဲ့ cell တွေကိုပထမဆုံး cell ကလေးကို select မှတ်လိုက်ပါပြီးတော့ဆိုရှင်ကျွန်တော်တို့ condition အပါ home tab မှာ home tab အောက်မှာ condition နဲ့ formatting ကိုရေးလိုက်ပါပြီးတော့ဆို clear rule တွေကိုရေးလိုက်ပါအဲ့ဒီဘက်မှာ clear rule for selection cell ဆိုတဲ့ဟာရေးလိုက်ပါအဲ့ဒါဆိုရှင်တော့မိမိထည့်ထားတဲ့ condition formatting data ထည့်ထားတဲ့ဘူးလေးအကုန်လုံးပြောသွားမှာဖြစ်ပါတယ် clear root က clear root for selection နေလိုက်မှာဆိုရင်မြို့ထက်တာက condition နဲ့ formatting နေလိုက်အကုန်လုံးပြောသွားပါပြီအခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်